Là ba ba mi ma ka ni chu so bare. Di ni ma roညီမတို့အိမ်မှာနေနေဝင်ငွေရှာနိုင်မဲ့အလွယ်ကူဆုံးနဲ့ handmade လုပ်နည်းလေးကိုပြပြပေးသွားမှာဖြစ်ပါတယ်။ဒီအကြောင်းလေးတွေမပြောခင်မှာညီမတို့ရဲ့panမြန်မာကို subscribe လုပ်ရသေးဘူးဆိုရင် subscribe လေးလုပ်ပေးပါညီမတို့က online ကနေငွေရှာတဲ့ handmade လုပ်နည်းတွေ online business အကြောင်းတွေ handmade မှာပါဝင်တဲ့ကုန်ကျန်းပစ္စည်းတွေဘယ်လိုဝယ်ယူရမလဲဈေးကွက်ထဲမှာဘယ်လိုရောင်းချတင်သွင်းရမလဲဆိုတာတွေကိုပုံမှန်တင်ဆက်ပေးနေရဖြစ်တဲ့အတွက် notification တွေ on ထားမယ်ဆိုရင်ညီမတို့ဗီဒီယိုတစ်လေးတွေတင်တိုင်းအားလုံးစီရောက်မှာဖြစ်ပါတယ်။အဲ့တော့အဆင်ပြေမယ်ဆိုရင်ဒီလိုလေးလုပ်ပေးသွားပါဦး။